မ္ဘာအလှမွေငါးများငါးစာများငါးအတွက်စေဝါများငါးကန်သုံးပစ္စည်းများအပါအဝင်အလှမွေငါးစီးပွားရေးလုပ်ငန်းတစ်ခုလုံးဟာတစ်နှစ်ကိုအမေရိကန်ဒေါ်လာ9ဘီလီယံကျော်နဲ့လှည့်ပတ်နေတဲ့လုပ်ငန်းကြီးတစ်ခုဖြစ်ပါတယ်လာမွေးငါအတွက်လှက်ပတ်နေတဲ့ငွေကြေးပမာဏရဲ့60ရာခိုင်နှုန်းကတော့အာရှနိုင်ငံများမှရင်းနှီးမြှုပ်နှံမှုဖြစ်ပါတယ်။အရှိတောင်အာရှဒေသမှာဆိုရင်တော့စင်ကာပူ၊မလေးရှား၊အင်ဒိုနီးရှား၊ဖိလစ်ပိုင်နဲ့ထိုင်းနိုင်ငံတို့ဟာအလာမွေးငါမွေးမြူရေးလုပ်ငန်းမှုဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံတွေပဲဖြစ်ပါတယ်။ငါးများကိုအိမ်ရဲ့အလှပအစဉ်တစားအဖြစ်စတင်မွေးမြူခဲ့တဲ့သူတွေကတော့တရုတ်လူမျိုးတွေပဲဖြစ်ပါတယ်။1939ခုနှစ်ကစပြီးတော့ဥရောပနဲ့အမေရိကမှာစတင်စိတ်ဝင်စားလာခဲ့တာပါစတင်မွေးမြူတဲ့ငါးတွေကတော့တောင်အမေရိကတိုက်အမေဇုန်မြစ်ဝှမ်းမှာရှိတဲ့ခရာဇင်းအမျိုးနွယ်ငါးလေးတွေဖြစ်ပြီးတော့အရှိတောင်အာရှမှာဆိုရင်တော့ထိုင်းတိုင်ကပါရာတိုက်ငါးများပဲဖြစ်ပါတယ်ဒုတိယကမ္ဘာစစ်ကြီးအတွင်းကိုရောက်ရှိတဲ့အချိန်မှာတော့အလှမွေးငါးလုပ်ငန်းဟာအမှောင်ကျခဲ့ရပါတယ်စစ်ကြီးအပြီးမှာတော့ငါးအလှမွေးမြူရေးလုပ်ငန်းဟာတဟုန်လို့တိုးတက်ခဲ့ပါတယ်အလာမွေးငါးမွေးမြူခြင်းကိုတော့ရှေးခေတ်အစ်ဂျစ်နိုင်ငံသားတို့ကရှေးအကြဆုံးမွေးမြူသူများအဖြစ်ခေါ်စမတ်ပြုကြပါတယ်။သူတို့ရဲ့အုတ်ဂူတင်းကြိုင်းတွေမှာတွေ့ရှိရတဲ့ပန်းတော်ပညာနဲ့မွမ်းမံထားတဲ့ငါးပုံများကိုကြည်ချင်းအားဖြင့်ငါးကိုအမျက်တနိုးတန်ဖိုးထားခဲ့ဟန်ရှိကြပါတယ်။ရောမနိုင်ငံသားတို့ကလည်းရေချူငါးကိုစားသုံးရန်အတွက်ဒါမှမဟုတ်ရင်ရေငန်ငါးများကိုအလှပထားရန်အတွက်မွေးမြူခဲ့တဲ့အထောက်ထားများကို AD 19ရာစုနှစ်ခန့်ကတွေ့ရှိခဲ့ရပါတယ်တရုတ်နိုင်ငံနဲ့ဂျပန်နိုင်ငံတို့မှာတော့အလှမွေးငါးမွေးမြူခြင်းကိုတော့ AD 980လောက်ကစတင်ခဲ့တယ်လို့သိရပါတယ်19ရာစုမှာတော့ဥရောပနိုင်ငံများသို့စတင်ရောက်ရှိခဲ့ပြီးတော့အမေရိကန်ပြည်ထောင်စုကတော့ရာစုတစုနှောက်ကြပြီးရွှေငါးများကိုစတင်မွေးမြူခဲ့ပါတယ်အင်္ဂလန်နိုင်ငံလန်ဒန်မြို့တော်ရဲ့တလိတ်ဆန်ဥယျာဉ်ကြီးထဲမှာတော့1853ခုနှစ်မှာစတင်ပြီးပြည်သူလူထုအတွက်ငါးပြားတိုက်ဆောက်ပြီးငါးမျိုးကိုဝင်းမြူပြသခဲ့ပါလေ။အရှေ့တောင်အာရှနိုင်ငံတွေကစင်ကာပူနိုင်ငံကတော့ကမ္ဘာအလှမွေးငါးစီးပွားရေးလုပ်ငန်းမှာထိတ်ဆုံးနေရာကရပ်တည်နေတာပဲဖြစ်ပါတယ်။ကမ္ဘာအလှမွေးငါးပြပွဲပြိုင်ပွဲငါငါးစာစေငါးခံသုံးပစ္စည်းများပြပွဲကိုတော့စင်ကာပူနိုင်ငံမှာ1989ခုနှစ်မှာစပြီးတော့နှစ်နှစ်တကြိမ်ကျင်းပလာခဲ့ပါတယ်။ဒါကြောင့်ကမ္ဘာငါးအလှမွေးလုပ်ငန်းဟာတရရိပ်တိုးတက်နေတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုလည်းဖြစ်ပါတယ်။ဒစ်ကတ်ငါးလေးတွေကိုစိတ်ဝင်စားနဲ့မွေးမြူလာသူတူကလည်းသူ့ရဲ့အမြင်သူ့ရဲ့ခံစားချက်တွေကိုအခုလိုပြောပြပါရယ်လွန်ခဲ့တဲ့16နှစ်18နှစ်ပတ်ဝန်းကျင်လောက်ကပါလေကျွန်တော်တို့ဒီမှာဒီ discuss ငါးလေးတွေကစပြီးတော့ရောက်လာတယ်လို့ပြောရမှာပါခင်ဗျာရောက်လာတဲ့အချိန်မှာကျွန်တော်လည်းသူကြီးဆန်းဆန်းပြပြလှလှပပငါးဝမ်းဝမ်းလေးတွေတွေ့တဲ့အခါမှာဟိုတော်တော်လေးသဘောကျပြီးတော့မွေးမြူချင်တဲ့စိတ်ကလေးဖြစ်လာတော့ကျွန်တော်ဟိုရောင်းတဲ့ဆိုင်မှာလိုက်ရှာပြီးတော့ဟိုယူရပါတယ်ခင်ဗျာရှာတယ်ဆိုတဲ့နေရာမှာလည်းတော်တော်လေးကိုခက်ခဲရင်းရှာပါဗျနေရာတိုင်းဆိုင်တိုင်းမှာမရှိခဲ့ပါဘူးအဲနောက်ဆုံးတော့ရှာတွေ့သွားရတယ်ပေါ့လေအဲရှာတွေ့သွားတဲ့အချိန်အစပြီးတော့ဒီ discuss ငါးလေးကိုကျွန်တော်ဆက်သလန်းလန်းနဲ့မျက်မျက်နှာလိုမွေးမြူခဲ့ဖြစ်တာပါခင်ဗျာလွန်ခဲ့တဲ့နှစ်ပေါင်းများစွာတော့ဒီငါးမွေးမြူဖို့ဆိုတာတော်တော်လေးကိုခက်ခဲရင်းဖြစ်ခဲ့ပါတယ်ခင်ဗျာအာမွေးမြူရဲ့နည်းစနစ်လည်းမသိငါးရဲ့အကြောင်းကိုလည်းဘာမှတိတိကျကျမသိအခုခက်လို့ပေါ့လေဟို internet ကြည့်ပြီးတော့ဟိုတင်ယူလို့ရတဲ့အခြေအနေမျိုးလည်းမဟုတ်ခဲ့တဲ့အခါကျတော့တော်တော်လေးခက်ခဲရင်ရင်အဆုံးရှုံးများစွာနဲ့မွေးခဲ့ရပါတယ်ခင်ဗျာဒီ discuss ငါးရဲ့တဘာဝကတော့ဟိုမသိတဲ့လူတွေတွေ့ကဆိုရင်တော်တော်လေးခက်ခဲရင်လို့ထင်ကြတယ်ပေါ့လေအမှန်တော့မဟုတ်ပါဘူးခင်ဗျာဟိုမွေးမြူရဲ့နည်းစနစ်ကိုသိစားသိသွားလို့ရှိရင်ဒီဟာမွေးရမြူရတာအင်တာနက်လွဲကူပါတယ်ခင်ဗျာကျွန်တော်တို့အရင်တော့လွန်ခဲ့တဲ့နှစ်ပေါင်း30နှစ်ကျော်ကဟိုမသိခဲ့တဲ့လူတွေတော့ရအောင်မွေးလာခဲ့ဆိုတော့ဒီခေတ်မှာတော့ဟိုဤပညာတွေနိုင်ငံခြားရခဲ့တဲ့ဤပညာတွေအင်တာနက်ကနေဟိုဖတ်လို့ရတဲ့စာတွေရပေါ့။နောက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်ကလည်းကျွန်တော်နဲ့လာပြီးဆက်သွယ်တဲ့လူတွေဆိုလို့ရှိရင်အကုန်လုံးဘလို့မွေးရတဲ့နည်းစနစ်ကအစအကုန်လုံးကျွန်တော်တို့မျှဝေပေးပါတယ်ခင်ဗျာ။အလှမွေးငါးကအခုကဟို fat ဆိုတဲ့သဘောပုံစံမျိုးနဲ့ပေါ့လေ။ဟိုတော်တော်လေးကိုခက်စားလာတယ်ပေါ့။အဲ့လိုပဲပြောရမှာပါပဲခင်ဗျာ။ဟို
ယောက်ျားလေးရောမိန်းကလေးရောမြန်မာပြည်မှာမွေးမြူလာကြပါတယ်ဒီငါးလေးတွေကိုလေဆိုတော့ဈေးကွက်အနေနဲ့ကတနေ့တစ်ခါမြင့်မားလာတယ်လို့ပဲပြောရမယ်ခင်ဗျာဟိုဝယ်ယူရတဲ့ငါးမျိုးလည်းမျိုးစုံအောင်မြန်မာပြည်မှာဝယ်ယူလို့ရနေပါပြီအဲနောက်တစ်ခုကဈေးနှုန်းအဖြစ်နဲ့နိုင်ငံခြားနဲ့ရှင်လာလို့ရှိရင်ဟိုတကယ့်မျိုးအကောင်စားကြီးကိုတော့နိုင်ငံခြားမှာတော့ဈေးမပြေးရပဲနဲ့မှညာဝယ်နိုင်အောင်ကျွန်တော်တို့တွေကစူးစမ်းပြီးတော့ဟိုဖန့်ချီပေးနေပါတယ်ခင်ဗျာကျွန်တော်တို့တွေကအခုလောလောဆယ်မှာတော့ပေါ့လေနိုင်ငံခြားကနေပဲမျိုးကောင်းတဲ့ငါးတွေကိုကျွန်တော်တို့သွင်းလာတယ်ဒီမှာဖောက်ကြတယ်ပေါ့ဖောက်လို့ဒီ local ဈေးကွက်မှာရင်ကျွန်တော်တို့ရောင်းလို့မကုန်ပါဘူးခင်ဗျာနောက်တစ်ခုကနိုင်ငံခြားမှာလည်းငါးဖောက်တယ်ဆိုတာနေရာတိုင်းမှာလူတိုင်းမပေါက်တယ်လို့ပဲဟိုသူတို့ရှိမှလည်းဈေးကြီးပါတယ်အဲ့ဒီတော့ကျွန်တော်တို့ကမြန်မာပြည်မှာနိုင်ငံခြားမျိုးဝယ်တယ်ပြန်ဖောက်တယ်ပြီးလို့ရှိရင်နိုင်ငံခြားကိုကျွန်တော်ကပြန်ပို့လို့လုတ်ကင်နေရပါတယ်ခင်ဗျာအခက်အခဲတစ်ခုရှိနေတာကျွန်တော်တို့နောက်ကပံ့ပိုးပေးမယ်အဖွဲ့အစည်းလိုဟာမျိုးတစ်ခုတော့ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဓာတ်ရိုက်ပို့ပြီးတင်းတင်းကြဲကြဲကျွန်တော်တို့ကဟိုလုတ်ကင်နိုင်မှာပါခင်ဗျာဟိုဖြစ်နိုင်ရင်တော့ဟိုနိုင်ငံတော်အနေနဲ့ပေါ့လေပံ့ပိုးပေးတဲ့ဟာမျိုးတစ်ခုတော့ကိုကျွန်တော်တို့ကလိုချင်ပါတယ်ခင်ဗျာဆိုတော့အဲ့လိုမျိုးတွေကရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနိုင်ငံခြားဈေးကွက်ကိုလူများနေလူပဲထုတ်ပေါက်ဝင်ရောက်နိုင်မှာဖြစ်ပါတယ်ဒီငါးတွေကိုလည်းပုံမှာဖောက်တာပါပဲကျွန်တော်တို့မြန်မာပြည်မှာလည်းဒီငါးကိုဖောက်တာပါပဲသူတို့ပေါက်တဲ့ငါးတွေကဈေးပိုရပြီကျွန်တော်တို့ပေါက်တဲ့ငါးကြတော့ဈေးနည်းတယ်ခင်ဗျနိုင်ငံခြားကိုပြန်ပို့ရတဲ့အခါမှာအဲ့ဒီမှာကျွန်တော်တို့ကတော်တော်လေးကိုဟိုခံမြင့်မိတယ်ပေါ့လေဘာဖြစ်လို့ငါတို့ပေါက်တဲ့ငါးသူတို့ပေါက်တဲ့ငါးနဲ့အတူတူပဲဟိုဒီ quality တစ်ခုတည်းမှာပဲဟိုဘာဖြစ်လို့ဈေးနည်းရလဲပေါ့လေအမှန်တော့ကျွန်တော်တို့ကဈေးကွက်မရှာတတ်သေးတဲ့ခါလေးတွေပေါ့လေဈေးကွက်ရှာရဆိုတော့ကျွန်တော်တို့ကိုယ်တိုင်နိုင်ငံခြားကိုသွားပြီးတော့ထိုးပေါက်ပြီးဝင်ရောက်ပြီးတော့ရှာဖို့ထက်ကိုနောက်ကအဖွဲ့အစည်းတစ်ခုအနေနဲ့စာဖွေပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ကြားရပို့ပြီးတော့လုတ်ကင်နိုင်မှာဖြစ်ပါတယ်ခင်ဗျာလူတော်တော်များများပေါ့လေဟိုမမွေးဘူးတဲ့လူလေးတွေကအလူတွေတော်တော်များများရှိကြပါတယ်သူတို့တွေက discount မွေးရတာကိုခက်တယ်ခက်တယ်လို့အများအားပြောကြပါတယ်ဆိုတော့ကျွန်တော်တို့ပြောချင်တာကတော့မခက်ပါဘူးခင်ဗျာဒီစနစ်ကြားကြနဲ့ပုံမှန်နေ့စဉ်ရေလဲပေးနိုင်တယ်အစာကိုပုံမှန်ကျွေးပေးနိုင်တယ်အပူချိန်တူတဲ့ရေနဲ့သူတို့ထားပေးနိုင်တယ်မပူလုံးမအေးလုံးနဲ့ရေများထားပေးနိုင်တယ်ဆိုလို့ရှိရင်မွေးမြူရအင်မတန်လွယ်ကူပါတယ်ခင်ဗျာဒီမိတိုးတက်နေတဲ့ဒီနေ့ကမ္ဘာကြီးမှာနိုင်ငံတော်တော်များများကတော့အလှမွေးငါမွေးမြူခြင်းဝါသနာဟာလူတိုင်းလူလူဘဝမှာစိတ်ဝင်စားဖွယ်ကဏ္ဍတစ်ခုဖြစ်လာနေပါပြီ ငါမိုးမြူခြင်းကိုဝါသနာပါရင်ကနေအွန်လိုင်းကနေတဆင့်ငါးမျိုးကိုလေလံတင်ရောင်းချနေသူတူဦးကလည်းအလှမွေးငါးနဲ့ပတ်သက်ပြီးတော့အခုလိုပြောပြပါရယ်ကျွန်တော်ငါးဆောင်ငွေဖြစ်တာကတော့ဟိုငါးကတော့ငွေလေးတော်မွေးရပါတော့เนาะဒါပေမဲ့ကြီးလာတော့ဟိုမအားနေမွေးဖြစ်တော့ပြန်မွေးဖြစ်တာကတော့ကျွန်တော်လွန်ခဲ့နှစ်နှစ်ကျော်လောက်ကပြန်မွေးဖြစ်တယ်ပြန်မွေးဖြစ်တဲ့အချိန်မှာတော့ငါးတွေကတော်တော်ပြောင်းလဲနေပြီငငယ်တုန်းကတိခဲ့တဲ့အမျိုးအစားတွေမဟုတ်တော့ဘူးအခုဆိုလို့ရှိရင်နိုင်ငံသားတွေဝင်တဲ့ငါးမျိုးတွေကလည်းအများကြီးပါလေအများကြီးပါဆိုတော့အဲဒီခေပေါ်ရေစီးချောင်းလေးတွေနဲ့မှီပြီးတော့ငါးလေးတွေကိုကျွန်တော်ပြန်ကြည့်ပြန်ကြည့်ရင်လည်းမွေးတာနေတကန်တကန်နေနှစ်ကန်နှစ်ကန်နေများလာတယ်များလာရင်လည်းစီပိုင်းလေးနဲ့လို့ဖြစ်ပါတော့ပေါ့လက်ရှိအချိန်တွေကတော့ကျွန်တော်အယောင်းဝယ်ကိုအွန်လိုင်းရပဲလုပ်တယ်ဟို online shopping အားဆိုတော့ပတ်ဝန်းကျင်မှာလည်းအရင်ဟိုလူများကြီးနဲ့လည်းဆက်ဆံစရာမလိုဘူးonline မှာနေမယ် online မှာသူ့ရဲ့ group လေးတွေရှိတယ်သူ့ရဲ့ name လေးတွေရှိတယ်အဲ့ group မှာဝင်ပြီးတော့ကျွန်တော်တင်တယ်ကျွန်တော်မှုရင်းနေမယ်ချမ်းမြောင်နေမယ်တင်တယ်ချမ်းမြောင်နေမယ်တင်တယ်အာသူတို့ online မှာဟိုဈေးစကားပြောကြတယ်လိုအပ်လို့ရှိရင်ဖုန်းဆက်ကြတယ်လိုအပ်ပြီးတော့သူတို့အရင်သဘောကျပြီဆိုလို့ရှိရင်အင်နိုင်အောင်လာကြည့်ခိုင်းတယ်ကျွန်တော်ကလာကြည့်ပြီးတော့ဘာလို့လဲဆိုတော့သူတို့ဒီကိုယ်တိုင်မွေးမဲ့လူလေကိုယ်တိုင်မွေးမဲ့လူဖြစ်တဲ့အတွက်ကြောင့်အင်နိုင်ဟိုအင်နိုင်အောင်လာကြည့်လို့သူတို့သဘောကျမှသာလျှင်ကျွန်တော်ဝယ်စီတယ်သူတို့တောက်ကြဈေးဆိုတာရှိရယ်ကျွန်တော်ကန်တော်ကြီးဒေါ်ဖင်အနောက်ဖက်မှာပေါ့နော်တောက်ကြဈေးဆိုတာရှိရယ်အဲ့ဒီတောက်ကြဈေးမှာကြာတော့ငါးကိုတကောင်ချင်းစီထက်သူကအုတ်နဲ့ရောင်းနေအများစုပေါ့နော်အများစုကိုဈေးကတော့တန်ပါတယ်ဟိုငါးလောက်ကတော့တင့်နေဈေးပေါ့ဈေးတော်တော်ချိုတယ်လာတဲ့လူတွေကိုလည်းကောင်းနေဆွဲဆောင်မှုလည်းရှိရယ်အပတ်တိုင်းတောက်ကြနေ့တိုင်းရှိရယ်အတွက်ကြောင့်ဟိုငါးနဲ့ပတ်သက်တဲ့ညီကောင်မှအများစုလာကြတယ်ပြင်ပမှငါးကိုလေးလာလို့သူတွေဝယ်လို့သူတွေလည်းလာကြတယ်အဲ့လိုမျိုးတောက်ကြဈေးမှာသူတို့ရောင်းတဲ့ပုံစံလေးကြတော့သူ့ရဲ့ဟိုပုံစံတစ်မျိုးပေါ့ဗျာဟိုသူ့စတိုင်လေးနဲ့သူ
ဆိုင်မှာဆိုင်ခနာကြတော့ဘာလို့လဲဆိုတော့ display လောက်ကတာပေါ့ခင်းကျင်းရတယ်ကွယ်ခင်းကျင်းတဲ့အခါကျတော့သူတို့ငါတမျိုးချင်းစီသူတို့လိုအပ်တဲ့အမျိုးအစားပေါင်းအများကြီးကိုသူကပြနိုင်တယ်အများကြီးကိုတစုတစည်းရဲ့အဲ့ဆိုင်မှာဝယ်နိုင်တယ်ဟိုငါအမျိုးစုံပေါ့ဟိုငါမျိုးစုံဝယ်နိုင်တယ်ဒါပေမဲ့သူကတော့ဟိုငါအလှပမှုတူပြီးသူရဲ့တင်းတင်းနဲ့ဈေးလေးတော့ရှိတာပေါ့နော်တင်းတင်းနဲ့ဈေးလေးတွေရှိတယ်သူလဲကောင်းပါတယ်ဘာလို့လဲဆိုတော့ကိုကြိုက်တဲ့ငါလေးပဲလည်းမျိုးထိုးပြီးသူ့မှာကြတော့ဝယ်လို့ရတယ်လေ online shopping မှာပေါ့နော်ကျွန်တော်တို့ဟို group လေးတွေရှိတယ်အဲ့ဒီ group ကဥမာအဖြစ်အလှမင်းကချစ်သူတို့ပြီးလို့ရှိရင်အလှမင်းကလေးလံတရားဝယ်ရေးတို့အဲပြီးတော့ကျွန်တော်တို့ဟို flower home ယူသွတ်သူတို့အဲအဲ့လိုပေါ့ငါးရဲ့အတွက်အများကြီးပဲအာ flower home group တို့အများကြီးပဲအဲ့လို group တွေမှာကျွန်တော်တို့ live လံရှာပြီးတော့ဝယ်နိုင်တယ်အဲ့မှာကျကျွန်တော်ဓာတ်ပုံတွေကိုဟိုသူတို့အိမ်မှာရှိတယ်သူတို့ရောင်းလို့တဲ့ account လေးတွေကိုဓာတ်ပုံအကုန်လုံးတင်ထားပေးတယ်တင်လာပြီးတော့သူတို့ဒီလေတင်းတင်းနဲ့ဈေးပဲတင်းတင်းနဲ့ဈေးတော်တော်တက်ပါတယ်တင်းတင်းနဲ့ဈေးနဲ့သူတို့တွေရောင်းချပေးတယ်ပြီးတော့နောက်တစ်ခုကကြာတော့ကျွန်တော်တို့အခက်ခဲရကြာတော့ online မှာကျွန်တော်တို့လေးလံအဖွဲ့တို့ဘာလို့ရှိရပေါ့ဗျာအဲ့လိုအဖွဲ့မှာဆိုလို့ရှိရင်ကျွန်တော်လေးလံပေးလေးရှိတယ်လေးလံပေးပြီးတော့အဲ့လေးလံကိုလာမဆွဲကြဘူးလာဆွဲကြတယ်ပေါ့လာဆွဲပြီးတော့ဘယ်လိုပြောလဲဆိုတော့မလာသူတို့ယူရမယ့်ရက်ကြာတော့သူတို့လာမယူတော့ဘူးလေလံဆွဲတော့ဝင်ဆွဲတယ်သူများထက်နိုင်အောင်ဝင်ဆွဲပြီးတော့ငားလာယူရမယ့်အချိန်ကျတော့လာမြူကြတော့အဲ့လိုမျိုးသူများဖြစ်လာလေးတော့တွေ့ရတယ်ပေါ့ဗျာအဲ့လိုတွေ့ရတဲ့ခါကျတော့ခိုင်းဆိုင်တော့စိတ်မကောင်းဘူးပေါ့ဟိုဖြစ်တဲ့လူကလည်းသူ့မှာလည်းငားဒီငားလေးကိုသူလေလံပေးတဲ့အတွက်ကြောင့်သူ့မှာလည်းအကြောင်းရင်းမျိုးကြောင့်ဟိုရောင်းချင်တဲ့ဆန္ဒရှိမယ်ငွေလို့လို့တော့၎င်းဒါမှမဟုတ်လို့ရှိရင်တစ်ခုခုပေါ့နော်သူ့ရဲ့ဆန္ဒတစ်ခုရှိမယ်ဟိုတစ်ဖက်သားကလည်းလေလံဆွဲပြီးလို့ရှိရင်တော့လာယူစီချင်တယ်ပေါ့အဲ့ဒီပြဿနာကတော့အများဆုံးကြုံရတယ်ဗျအများဆုံးကြုံရမှာမဟုတ်အများဆုံး online မှာအဲ့လိုသူတို့ post တွေနဲ့တက်လာတာတွေ့ရတယ်ပေါ့အဲ့လိုအဲ့ဒီပြဿနာလေးပြဿနာအဆက်ဆက်လေးတွေရောရှိရဲ့